ီဝေဖွားလာပြီးကလေးကဖဲကြော့မှမသိဘဲနဲ့သွန်းသွန်းဆာဆာနဲ့ toByteArray ပြီးတော့ဒီနေ့အနစ်နာခံပြီးအကျဉ်းချနေတဲ့ဒိုင်ယာရဲ့လူကြီးတဲ့ကြောင့်ညခံနေတော့ကျင်းမများရကျွန်တော်တို့ဒီနေရာမှာဖွင့်ပွဲမှာအခုလိုပြည်သူလူထုနဲ့တကွတိုင်းပြည်လုံးမှာရှိတဲ့ဒီမိုကရေစီအားလုံးပြည်သူလူထုကဒီလိုနေလာမောင်တော်နေနဲ့ကျွန်တော်တို့လာပြီးတော့ဆက်ခံအားပေးတဲ့ပြည်သူလူထုကိုကျေးဇူးတင်ပါတယ်ဒုတိယအနေနဲ့ကျွန်တော်တို့ကြောင့်လည်းအသွားအလာအခက်အခဲဖြစ်သွားတဲ့ပြည်သူလူထုတောင်းပါပါတယ်ကျွန်တော်တို့ကတစ်ခါတည်းနဲ့ဒီလိုပဲဖြစ်ဆောင်ဆီချပေးတာလို့ကျွန်တော်တို့မိတ္တနဲ့ဆက်ရလာလို့ပြစ်ဖတ်ရကရုံးကောင်းဖွင့်နေဆိုရင်အဓိကယူနေတဲ့ကတော့ဒီဒီနဲ့ပို့ပြီးတော့ကျွန်တော်ညီကကဆက်ဆံလို့ဖြစ်ပါတယ်။ကျွန်တော်တို့ဒီမြို့တွေကဒီလိုတွေမှာဖွင့်ထုတ်တဲ့ပတ်သက်လို့သိတင်တာလေးရှိရင်ပြောတင်တာလေးရှိရင်ဒီရုံးကောင်းတွေကိုဆက်ဆက်တယ်ပါ။ရုံးကောင်းဖွင့်နေဆိုတာဟာကျွန်တော်တို့အလုပ်ဖြစ်အောင်ဖွင့်တာဖြစ်ပါတယ်။ဟိုအလှဆိုင်ကိုပြန်ဆောင်လို့မဟုတ်ပါဘူး။အဓိကအလုပ်ကိုနေတာတော့ဒီလူတွေကဘာလို့လဲဆိုတာကိုဘာလို့လုပ်နေလဲဆိုတာကိုကျွန်မတို့ကနေပြီးတော့လေ့လာတာဖြစ်ပါတယ်ဒီလိုကျွန်တော်တို့ရဲ့သွေးရှိချက်တွေအရဘယ်လိုကျွန်တော်တို့ဖွင့်ချုပ်ပါလဲဆက်ပြီးလွတ်သွားနိုင်တယ်ဆိုတာကိုကျွန်မတို့ဆုံးဖြတ်အောင်နိုင်ငံရေးပါတီတခုဆိုတာဒီလူတွေရဲ့ထောက်ခံမှုမရှိဘဲနဲ့ဆက်လက်ပြီးတော့ဒီရခိုင်ရေးဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ပါဘူးဒါကြောင့်မလို့ကျွန်တော်တို့ကပြည်သူတွေထောက်ခံမှုကိုအစဉ်အမြဲပဲဒေါ်လာနဲ့အစဉ်အမြဲပဲတောင်းခံကြရဖြစ်ပါတယ်။နိုင်ငံနိုင်ငံရဲ့အဓိကအင်အားဟာပြည်သူပဲဆိုတာကျွန်တော်တို့ကလက်ခံထားပေးတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပြည်သူတွေအနေနဲ့အားမကြေပါဘူး။အချို့အရာဆိုရင်တော့ကျွန်တော်တို့ကြားပါတယ်။အရင်ကလည်းဆင်းရဲတာပဲအခုလည်းဆင်းရဲတာပဲနောက်လည်းဆင်းရဲမှာပဲပေါ့နော်။ကျွန်တော်တို့ကလည်းမခံပါဘူး။အရင်ကဆင်းရဲတာတော့ဟုတ်ပြီပြီးခဲ့ပြီ။အခုလည်းဆင်းရဲတယ်ဆိုတာသိနိုင်တယ်။ဒါလည်းကြောက်ဖို့အတွက်ကျွန်တော်တို့နိုင်ငံရေးလုပ်ကြပါပါ။အနာဂတ်ကိုကိုလိုချင်တဲ့ပုံစံဖြစ်အောင်လို့ပုံသွင်းဖို့အတွက်ကျွန်တော်တို့နိုင်ငံရေးလုပ်ကြဖြစ်ပါပါ။အဲ့လိုလုပ်နေတဲ့အခါမှာပြည်သူတွေပါဖို့လိုပါတယ်။ပြည်သူတွေပါမှကိုလိုချင်တဲ့ပုံစံကိုပုံသွင်းပြီးတော့ပုံသွင်းတဲ့နေရာမှာပါဝင်နိုင်ပါပါ။ကိုမပါလို့နဲ့ကိုလိုချင်တဲ့ပုံစံဖြစ်ချင်ရဲ့ဆိုလို့ရှိတော့ဒါလက်တင်ကြောက်ပါ။အဲ့တော့ကျွန်တော်တို့ပြည်သူတွေကိုတတ်နိုင်တဲ့မြတ်ပါဝင်ပြီးတော့ကိုလိုချင်တဲ့နိုင်ငံတစ်ခုဖြစ်အောင်လို့ကူညီပေးကြပါလို့ကျွန်တော်မေတ္တာရထားပါပါ။နိုင်ငံတကာမှာဒီမိုကရေစီနားကိုသွားနိုင်ဖို့အတွက်ရွေးကောက်ပွဲလုပ်ခဲ့ဆိုတာအဓိကတော့ပြည်သူတွေရဲ့အသံကိုကျေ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 နဲ့ရှင်းရှင်းကြားနိုင်အောင်လို့လုပ်တဲ့ကိစ္စပါ။ပြည်သူတွေကအခုကျွန်တော်နိုင်ငံမှာဆိုရှင်ပန်း60ရှိရပေါ့နော်။အားလုံးပန်း60ရှိတော့တော့ရွေးကောက်ပွဲမှာလက်ထည့်နိုင်တဲ့အနေအထားမှာဖြစ်ပါလား။ဒါပေမဲ့လည်းရွေးကောက်ပွဲမှာလက်ထည့်နိုင်တဲ့လူတွေကမိမိတို့ရဲ့လုံးပိုင်ခွင့်ကိုသုံးသိချင်ပါလား။ဘာဖြစ်လို့လဲဆိုတော့ကိုယ်လုံးပိုင်ခွင့်ကိုသုံးကိုသုံးမှလုံးပိုင်ခွင့်ကိုထိမ့်သိမ်းသားနိုင်ပါလား။အဲတော့ကျွန်တော်ပြည်သူတွေကဒီမဲပြားတွေနဲ့ကိုယ်လိုချင်တဲ့အစိုးရတစ်ခုဖြစ်အောင်လို့လုပ်ရပါလား။မဲပြားတွေနဲ့ကိုယ်မလိုချင်တဲ့အိစာတွေကိုပြောင်းလဲဖို့လုံးစားရပါလား။ဒါမဲပြဲလိုက်တယ်ဆိုတာကကိုယ့်ရဲ့ကိုယ်စလဲကိုကိုယ်လုံးချင်တဲ့ကိစ္စတွေလုပ်ပေးဆိုပြီးတော့တောင်းရအခန့်အမြင်ပေးလိုက်ပါလေဖြစ်ပါလား။အဲ့တော့ကျွန်တော်တို့နားလည်ဖို့လိုပါလေ။မဲရတဲ့လူဟာနေရာရတာမဟုတ်ဘူး။အာနာရတာမဟုတ်ဘူး။တောင်းဝင်တစ်ခုရတာလားလို့စိတ်ထဲမှာထားမှာဖြစ်ပါလား။လေလေလက်နဲ့ဖားပြီးတော့လုပ်သွားပါဒါကြောင့်မလို့ကျမတို့ရဲ့ရေသားဒီမိုကရေစီဖွဲ့ရုပ်ကဒီလိုမျက်နှာမှုလက်လက်တဲ့လက်ဆန္ဒနဲ့မဟုတ်တဲ့မျိုးတဲ့တစ်ခုမှရုံးကားဖွင့်နေဆိုတာဟာကျမတို့အနာဂတ်ကိုချစ်ပြီးတော့ဖွင့်တာနိုင်ငံတကာရဲ့အစိုးရဆိုတာဒေသတစ်ခုနဲ့အတွက်လုပ်ခါလည်းမဟုတ်ဘူးဒေသအချို့အတွက်လည်းလုပ်ခါမဟုတ်ဘူးပြည်သူလူထုအားလုံးအတွက်လုပ်ခါမှာအဲ့ဒါကြောင့်မလို့ကျမတို့ဘယ်ရဘယ်ဘယ်ဆန္ဒနဲ့ရရဘယ်ဝင်ပြီးတော့အရေးခါကျမတို့ဟာပြည်သူအားလုံးအ
ဖွဲ့လုပ်ဖို့ကြောင်းရှိပါတယ်အချို့ကတော့ဘာမှရုပ်ခံနိုင်ကြတော့အဲဝင်းနေတယ်ပေါ့နော်ဒါအချားရဲ့မျိုးနေပဲဒါပေမဲ့လည်းဒီမှာပဲချာအရေးကြာရေးဘာမှပြောနေရပြည်သူတွေရဲ့အကျိုးကိုလည်းအများအများပဲစပါစဉ်းစားသားမှာဖြစ်ပါတယ်သူကတော့ဘာမှပြောနေရပြည်သူတွေကလည်းငါတို့ပြောနေတဲ့မဆိုင်ဘူးဆိုတဲ့စိတ်မထားနဲ့ဒီတိုင်းကအဲ့မှာဖြစ်တဲ့ဖြစ်ဆိုင်တာကြီးရှိရင်ရှိတယ်ဆိုတော့အစိုးရလုပ်သူများကြားအောင်လို့ပြောဖို့လိုပါတယ်။အဲ့ဒီတိုင်းတော့ပေါ့နော်မဖြစ်တဲ့နိုင်ရရှိရင်လည်းမဖြစ်တဲ့နိုင်ရရှိပါရဲ့ဆိုတော့လေကြားအောင်လို့ပြောတာပေါ့။ဒီလိုတိုင်ကမှဆိုလို့ရှိရင်ဖြစ်တဲ့နိုင်မဖြစ်ခင်မှာမဖြစ်တဲ့နိုင်ကိုဖယ်ရှားဖို့အများကောင်းပေါ့အရေးကြီးနေလားလို့ဒီမှာစဉ်းစားကြည့်ပါလား။ဒီလိုလေးကိုအားပေါ်ပြီးတော့မြင့်တဲ့ဆယ်ရောညစ်ကြည့်ပါဘူး။အခြားအားပေါ်ကဒီမှာမှတိတ်မရှိရပါဘူး။ဒီလိုရဲ့အားပေါ်နဲ့ပဲကျွန်တော်တို့ညစ်ကြည့်ရတာပါ။အဲ့တော့ဒီနေ့အားပြောရမယ်ဆိုရင်အခုကျွန်တော်တို့ကဒီကျေးဇူးတွေကိုပြန်ပြီးတော့ဆက်နိုင်ဖို့အခွင့်အရေးတစ်ခုရလာပြီဆိုကျွန်မဒီလိုပဲမြင်ပါတယ်။ဒါဒီလိုရဲ့ချက်ခံမှုဒီလိုရဲ့အင်အားဒီဟာတွေနဲ့ကျွန်တော်တို့လှုပ်ရှားခဲ့လို့ဒီလိုတွေကိုပြန်ပြီးတော့ကျေးဇူးဆက်တဲ့အနေနဲ့တားနိုင်သမျှကျွန်တော်တို့ဆက်ပြီးတော့လုပ်သွားပါမယ်လို့ကျွန်တော်ပြောချင်ပါတယ်။အဲ့တော့တက်တဲ့နေရာမှာကျမတို့ပြောင်းတဲ့တယောက်နားလည်ဖို့ရှိဖို့လိုတယ်။တယောက်နဲ့တယောက်သိခံဖို့ရှိဖို့လိုတယ်။စောစောကကျမပြောလို့ပေါ့။တော့ကျမကလည်းကျွန်တော်ကျမတို့ဖောက်ခံအားပေးရအောင်ဝိတာပြင်မဲ့လည်းတခြားလမ်းပါလမ်းလာလေးတဲ့အနောက်ဆက်ဖြစ်မှာလည်းကျမစိုးရိမ်နေပါလား။ဒါဒီလိုပဲရှိရတာ။ကိုယ်ဝင်တဲ့ကိစ္စပဲကိုကြည့်နေလို့မဖြစ်ဘူး။တခြားလူတွေပေါ်မှာဘယ်လိုတက်ရောက်မှုရှိလဲဆိုတာကိုလည်းစဉ်းကျင်သုံးသပ်မှာဖြစ်ပါတယ်။ဒါကြောင့်ဘာသာရေးနောက်ကျတာလည်းသိကောင်းပါမယ်အခုဘာလို့စောင့်နေတာတော့ကြာလို့ဒီမှာနားလည်ပါလေအဲ့လိုနေရာလဲပူလာပြီဆိုတော့ဒီမှာရှင်းရှင်းဆက်ပြီးတော့ပြောတော့ပါဘူးဒီမှာတော့အားလုံးရှိလို့ရှိရင်အလုပ်မလုပ်နိုင်ဘူးလေ။ဒါကကျမပြောချင်တာကကျမတို့ကကိုယ့်ရဲ့ခရီးရအရှင်ကြီးပဲရှိသေးတယ်။ဒါကြောင့်မို့လို့အားရကိုစုချပါ။အားရကိုစုချပါ။နောက်လုံးဝတဲ့ကိစ္စတွေကအများကြီးရှိသေးတယ်။ဒါကဒီတမနဲ့တင်းမှလည်းမဟုတ်ပါဘူး။တရက်နဲ့တင်းမှလည်းမဟုတ်ပါဘူး။ဇလားနဲ့တင်းမှလည်းမဟုတ်ပါဘူး။ဖြစ်ပေါင်းများဆိုတာကျမတို့ကကျမတို့လူတင်တဲ့နိုင်ငံတစ်ခုကိုတည်ဆောက်ဖို့လိုမှာဖြစ်ပါတယ်။အဲ့တော့ပေါင်းများစွာအလုံးလုံးကိုအားရစူးစမ်းထားကြပါလို့ကျွန်တော်မြတ်တရားခိုင်ရည်ရုံးထုတ်ပါတယ်